အတွင်းပစ္စည်းတွေကိုလိုက်လွှင့်ပြသခဲ့ရတဲ့ပတ်ပြီးတော့ပြန်လည်ဖြည့်ရှင်လာတဲ့တရုတ်ဆောင်စုမြတ်နိုးဦးမင်္ဂလာပါပရိသတ်ကြီးတရုတ်ဆောင်စုမြတ်နိုးကတော့ချက်ဆက်ကောင်းတဲ့မျက်နှာအမူအရာလေးတွေနဲ့ကြားရစကောင်တွေမှာအပြည့်ပြည့်ဆုံးတရုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချက်ကင်အားပေးမှုကိုအခိုင်အမာပြေဝရရှိထားတဲ့ဇဘောတရုတ်ဆောင်တယောက်ပဲဖြစ်ပါတယ်တရုတ်ဆောင်စုမြတ်နိုးကတော့တရုတ်ဆောင်ပြည်ပြင်ကောင်းမွန်လာတာကြောင့်မလို့ရုပ်ရှင်စကားကြီးတွေမှာပါပါဝင်တရုတ်ဆောင်လာရတဲ့အချိန်အောင်မြင်လာခဲ့ရပဲဖြစ်ပါတယ်တရုတ်ဆောင်စုမြတ်နိုးကတော့တရုတ်ဆောင်ကြော်ကြော်နဲ့တရားဝင်လက်တွဲနေပြီအနုပညာဆောင်တွဲတွေတဲကောင်ပရိသတ်တွေသဘောအကျဆုံးဇွန်တွဲလဲဖြစ်ပါတယ်နှစ်ယောက်လုံးကစကားပြောပွင့်လေးယူသားပြီးတော့ပြောလိုက်ရင်လည်းထိထိမိမိကိုပြောတတ်တာကြောင့်မလို့ပရိသတ်တွေကြားအတော်လေးရေပန်းစားနေကြတာပဲဖြစ်ပါတယ်လိုက်လွင့်ပြီးဇယောင်းတဲ့အခါမှာလည်းနှစ်ယောက်လုံးရဲ့ဟာသညံရှင်ပုံကြောင့်အယောင်တက်ခဲ့ပြီးတော့အောင်မြင်နေကြတာပဲဖြစ်ပါတယ်အခုတခါမှဆိုရင်တော့တယောက်ဆောင်စုမြတ်နိုးကအတွင်းပစ္စည်းတွေကိုလိုက်လွင့်ပြသခဲ့တာနဲ့ပတ်သက်ပြီးတော့အခုလိုပဲပြန်လည်ဖြည့်ရှင်းလာခဲ့တာပဲဖြစ်ပါတယ်တယောက်ဆောင်စုမြတ်နိုးကအဲ့ဒီနေ့ကငွေနေပွဲသွားပြီးပြန်လာတော့လေမူးနေပြီလေနောက်လဲနောက်ကျနေပြီအဲ့ဒါကြီးကိုလေတမင်တသက်ကိုဖွင့်လိုက်တာလည်းမဟုတ်ဘူးလေညနိုးလဲလုံးဝကိုမသိလိုက်ဘူးတောက်ပြီးတော့ပြန်လာတော့ပူနေတာလေအဲ့ဒါကြောင့်မလို့အပေါ်တက်အင်ဂျီကိုချက်လိုက်တဲ့သဘောပါပဲမြင်ပါစေဆိုပြီးတော့ညနိုးကတမင်ပြခဲ့တာမဟုတ်ဘူးလေပြောချင်တာကညဘက်အိတ်လိုအတွင်းခံကြီးကိုတော့ဝစ်ပြီးတော့မအိတ်တာဘူးလေဟုတ်တယ်မဟုတ်လားတဘာဝအတိုင်းအရှိကိုအရှိတိုင်းပဲနေလိုက်တာပါပဲညနိုးရဲ့ဗီဒီယိုကမထင်မှတ်ထားတဲ့အောင်ကိုပဲချက်ချင်းကြီးကိုပွားထွားတာခဲ့တာလေတရင်အကြီးကြီးဖြစ်သွားတာပေါ့နော်ဒါ ਉਹ ပြန်ယူတင်လိုက်တဲ့သူကလည်းတမင်ကိုရည်ရွယ်ချက်နဲ့လုပ်ခဲ့တာလေပြောဆိုနေကြတဲ့သူတွေလည်းအမြင်မတော်ရင်မကြည့်နဲ့ညနိုးလည်းနောက်ဆိုရင်စင်ကျင်လိုက်မယ်ပြီးသွားတာပဲလေတမင်ပွဲမဖြစ်ဖြစ်အောင်လို့လုပ်နေကြတာညနိုးကတော့ကိုယ့်ကိုယ်ကိုလွတ်လွတ်လပ်လပ်ပဲပေါ့ပေါ့ပါပါပဲနေတယ်ပရိသတ်တွေကိုလည်းအပူတွေပေးရထက်ဆိုင်ဟာသလေးတွေနဲ့အမောပြေမဲ့အရာလေးတွေကိုပဲပေးခြင်းနဲ့ဘာပဲဖြစ်ဖြစ်ပြောဆိုနေကြတဲ့သူတွေပဲသူတို့ရဲ့စိတ်အတိုင်းပဲသွားမှာဆိုပြီးတော့အတွင်းပစ္စည်းတွေကိုလိုက်လွှင့်ပြသခဲ့ရတဲ့ပတ်သက်ပြီးတော့ပရိသတ်တွေတရားလို့အင်တာဗျူးကနေတဆိုင်အခုလိုပဲပြန်လည်ဖြည့်ရှင်းလာခဲ့တာပဲဖြစ်ပါတယ်။လက်ရှိမှာဆိုရင်တော့တရုတ်ဆောင်စုမြတ်နိုးကအမှုပညာအလုပ်တွေနဲ့စီးပွားရေးလုပ်ငန်းတွေကိုတရုတ်ဆောင်ကြော်ကြော်နဲ့အတူတူလုပ်ကိုင်နေပြီးတော့ဘဝကိုအေးအေးချမ်းချမ်းသာသာရနေပြတ်တန်းနေတာပဲဖြစ်ပါတယ်။တရုတ်ဆောင်စုမြတ်နိုးရဲ့အတွင်းပစ္စည်းကိုလိုက်လွှင့်ပြသခဲ့ရတဲ့ပတ်သက်ပြီးတော့ပရိသတ်တွေအနေနဲ့ဘယ်လိုမြင်ကြလဲဆိုတာကိုတော့မှတ်ချက်လေးတွေနဲ့ပြောသွားပေးကြပါဦးနော်။တရုတ်ဆောင်စုမြတ်နိုးရဲ့အမှားကန်ပြည်သက်တွေရှိလားဆိုတာကိုကွန်မန့်ကနေတစ်ဆင့်ပြောပြပေးသွားကြပါဦးနော်။ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြရင်ပြည်သက်ရောက်ချင်းစီတိုင်းကိုကျေးဇူးများကြည့်တင်ပါတယ်။နောက်ထပ်လည်းစိတ်ဝင်စားစရာနာမည်ကြီးဆယ်လေးနုပညာရှင်များရဲ့တည်ရင်ဥတည်ရင်သူများကိုတင်ဆက်ပေးသွားမှာမို့လို့ channel လေးကို like and subscribe လေးလုပ်ပေးသွားကြပါဦးနော်။ကျေးဇူးအထူးတင်ရှိပါတယ်။တာယာတော်နေ့လေးတနေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်။